向前挪呗，向下，向前挪呗，向下，向里面撤，要不压背，记住这句话嘞。아름의명화와드나가로서서와카노미스드로하면이자리야구자피바래오시야미미뼈가좀내라이로라이냐니와나만더베트시시가시가아직아바그러면아하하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 하แล้วฉันรู้ดูดูดิจิงานนี่เป็นสิ่งเล่นนั่นนะแล้วเมนูเล่นนี่เล่นกูยักษ์ทารักโอเคอันนี้นำไปเลี้ยวกูกำปอแต่ฟ้าเรามาเวทาบีบาพี่ยี่เอรีแต่ช่องลีลีกูเล่นแต้มไปกันนี่แต้มไปกูฉันรู้ดูดูจิจามะฉันรู้ติ๊กกันนี่เป็นเสียงที่แต่งดีไหมนะดูดูจามะนะพี่นี่ตรงลีงา초크니시구세호비애니들그리고니니타와아때고피피슈와피니애니들그리고아니타마께피피리아구차와피피리차와피나인들그리고아웅나와호비들이지타와저너로인반에드란에옆에가자인အဲ့ဒီတက်ကလေးကိုအဲ့ဒီမှာတက်ထားပြီးတော့ခန္ဓာကိုယ်ကိုဖြည်းဖြည်းစွာညာဘက်ကိုတဲ့ပါဖြည်းဖြည်းလေးပါတဲ့နေလေပြီးရင်ခုညာဘက်မှာရှိနေတဲ့သူရဲ့မျက်နှာကိုစူးစူးဆိုင်ဆိုင်လေးလေးနဲ့နဲ့ကြည့်လိုက်ပါပြီးရင်အယောင်တလဲနဲ့တပ်ပပြီးပြုံးနေတဲ့မျက်လုံးလေးတွေနဲ့သူ့ကိုငါရဲ့ဥကောင်းအခွန်လေးကိုသိထားပြီးတော့ကျွန်တော်တို့ရဲ့ဥကောင်းတွေကိုဖွင့်လိုက်တာပါဖွင့်ထားမှသာလေပြောပြမှာဖြစ်ပါတယ်ဒီလိုတော့ပုံပြပြောဖို့အစီအစဉ်မရှိဘူးသို့တော့တမီးလေးတွေရှိပဲအဲတမီးလေးတွေပုံပြပြောမယ်အဲတမီးလေးပဲနော်အော်တမီးလေးတမီးလေးတွေပုံပြပြောရနော်ဟိုးရှိရှိလုံးကဘာကြီးတရားမှာဘာကြီးစီရာဆိုတာရှိအဲ့ဘာကြီးစီရာကအသက်ကြီးလာပြီဆိုတော့သူ့ရဲ့ဖိုက်ကအစာတော့မချက်နိုင်တော့တမီးတို့လိုလိုအခုစားခဏလေးဖိုက်စားမဖြစ်တော့အဲ့ကညက်စားစားပြီးပြီဆိုရင်သူပါလို့ရတယ်ဆိုတော့အစာကြည့်အောင်သူကလမ်းလျှောက်ခဲ့ရလမ်းလျှောက်ခဲ့တယ်နော်အဲ့လိုနဲ့ဘာကြီးတွေကနေတိုင်းညက်နေစားစားတယ်ညက်နေစားစားပြီးတိုင်းနေတိုင်းသူလမ်းလျှောက်ခဲ့တယ်ဘာမှမထူးဆန်းဒါသူ့ရဲ့လုံယူလုံစင်လုံတယ်အမနာမိနာဘယ်မဲ့တနေ့ကြတော့အဲ့ဒီလိုဘာကြီးစီရဟာစားယူစားစဉ်အတိုင်းညနေစားစားပြီးတော့ထွက်ယူထွက်စဉ်အတိုင်းလမ်းလျှောက်ထွက်လာတဲ့အခါမှာပြန်ပြောပါဘာလဲဆိုတော့အဲ့လိုနဲ့သူလျှောက်ွားတဲ့ယာရောလေးရဲ့ဘီနာရောက်တဲ့အခါမှာသူ့မျက်စိကသူဘယ်လိုမှမယုံနိုင်အောင်ဖြစ်သွားတယ်ဟာဘာလဲပဲကျွမ်းဟော်က i+ ကြီးတောင်းနေတာပဲမမျက်စိကောင်းပါလေ။ကိုနီးရတော့မှကန်းချီသွားတော့တမီးနဲ့အမေလာတာကတမီးကိုမြင်သေးတယ်။အဲ့ဒါပြန်ပြီးသူနဲ့ဆိုရင်ကျန်တာပုတ်ပြီးတော့သူကြည့်လိုက်။ဟာမမျက်စိမမောက်။အဲ့ဒါဘရိုမတ်သူတိတ်ကျင်စိတ်တွေကိုအောင့်အီးလို့မရပဲနဲ့။အဲ့ဒီယာရောလေးတို့သူဝင်သွား။ယာရောလေးတို့ဝင်သွား။ယာရောလေးမှာပါရှိတယ်ဆိုတော့ယာဆောင်တဲလေးရှိတယ်ဘာမင်းလေးကဒါကြီးကပိတ်ထားတယ်နည်းနည်းပြင်းစရာ။အဲ့မှာသူအဲ့ဒီဒါဆောင်လေးလေးအညာနေပြီးတော့အတန်ပြုတ်လိုက်တယ်။အင်ရှင်တို့အင်ရှင်တို့ဆိုတော့အဲ့မှာခရီးနေရနေပြီးတော့ဒါကလေးခွင့်ပြီးတော့ဟာဘာကြီးစရာမလာစဘူးအလာထုကျွန်တော်တို့အိမ်ကိုအလဲလာလာလား။မဟုတ်ပါဘူးကွာငါထုံးစံအတိုင်းပဲညနေစာစားပြီးတော့လမ်းလျှောက်ထွက်လာတာ။အေးဟုတ်ကဲ့ဘာကြီးအဲ့ဘယ်လိုမျိုးဝင်လာလဲ။အေးကွာဒီနေ့တော့ကွာမင်းတို့အင်ရှင်မှာမင်းတို့ဇာတော်ဆက်မှာငါမြင်လိုက်တဲ့နေမျိုးတော့မယုံနိုင်ဘူး။ဘာဖြစ်လို့လဲ။အဲ့ဒီမှာကျက်တအုပ်ပြီကျက်ကြီးနေတဲ့အုပ်ပြီလေ။အော်ဒီဟုတ်တယ်လေဘာဖြစ်လို့လဲ။ဟာအဲ့ကျုပ်ကမှငါထူးခြားတယ်ခုပြေတယ်။ဘာဖြစ်လို့လဲဘာကြီးစီရရဲ့။အဲ့ဒီကျုပ်ကမှငါတိတ်ခဲကောင်တွေ့တယ်။အော်ဘာကြီးရ။အဲ့ဒါလား။ဟာရမင်းကလည်း
마음을 두 사람으로 해. 이거 두 사람으로 두 사람하고 땡겨 주라. 오, 왜 이게 막 변비로 땡용고 사. 아리아니 두에 수샤라 미로에 하고 찌. 찌비로 아리마. 가자니에 또한이 적리로 두아. 또 비로 두 사람이 사라. 그 애리 강기만 변비로 애로 땡용고 사네. 땡겨가 강경만 변매네. 미지보마. 제티네 두두. 또하라니라. 두 사람으로 어, 주장무바. 바이블에 피가 이루바. 롱게 드니나 롱아. 바이 두 마오바네 마오냐미야가 도르우 도아비 헤 도아 비자. 다음에 들어 도아는 니마베 헤가 대가오 마미야오. 미아레 에송 아니야 바이 두 마오바리. 에이 오 뜨비오 마시네 헤 따이고 두. 내가 니 타라. 두예 시마 나오 리과네 피라이다. 아니 미야. 都比他们高，没上一个的，他们没，人家嘛忙吧，个，天天慢慢哎，现在不习惯了，现在叫蹦速比较就加了。哎，你那带你的嘛，那不比你罢了。哎，那我就说一下中国的，中国米国家贵，哎你嘛好，把印度方面，不如我们新疆皮比较，那么基业，他们哎的嘛嘛贵，没爱拍戏的，哎你看我比如你高，比如说你看。 เทวีรอเส้นกองจีนจีดว่าเนี่ยกองไม้ใส่จานนี้เปียนละเดี๋ยวเปียนละเปียนละเสียงจะพารอมดิวอันนี้พี่เดียวทุกคนน้องแม่เราผู้ส่งคุ้มมากเลยอันนี้ก็จะมาอยากพี่เดียวตัวอีมาชีเดจะอุบีรอจะอุบีรอวุ่นนี่เลยจะมาอีเดจะใช้จะอุบีรอไม่ได้ไอ้เรื่องมาส่วนเทวีเรื่องมาแกงกองจีนจีดว่าก็เทวีรู้ว่ากองลิ้นปอกนี่เนี่ย ทำไอ้ทิ้งเลยจ้าวิดูจีมวยพวาลาเกเรกะเจ็ดตีเนี่ยดูนี่เจ็ดตีเนี่ยดูตัวเจ็ดตีเนี่ยดูซาเจ็ดตีเนี่ยดูกระซาร์ดูกูดูเจ้าหนูไปทิ้งไอ้ดูเนี่ยเจ้าหนูนี่เจ้าหนูตัวเจ้าหนูซาหนีลาไปเออเอาละทำไมอาเซียนดูมิวแม่กองอ่ะตัวบ้าแม่แม่เนียแม่แม่เนียเบ็ดเจ็ดจีเจ็ดเจียนเจียนบีเจ้าหนูนี่ละอาไม่เชื่อหรอกมาตัวกู เนี่ยแม่นดีอ่ะแม่นเปลี่ยนปุ๊บไปเลยสุดยอดไปเส้นทางที่เราไปดูสักตัวเอ็ดดี้ยาโรวะเสร็จเรียนทุกอย่างตัวก็วิศวะเออมีที่มาเยี่ยมมีสารีเลยเนี่ยเอาไปแล้วเดี๋ยวจะเอาไปไหนเอาเด็กขาดเราไปสักแก้วตัวมีแก้ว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 เดียวถ้าเราขาดเราต้องโอ้ตัวเดียวสักตัวติ้งเงี้ยอยู่แต่เราแพ้นะแพ้นะวิศวะไอ้เงี้ยอยู่จีมีเงาเจ้าหมู่ติ้งเงี้ยยก เป็นสูบีดอ่ะปอบไม่ได้เลยครับไอ้เพื่อนอ่ะปอบเนี่ยว่าเนี่ยว่าแบบนี้นี่ก็เพื่อนเนี่ยปุ๊บสูบีดอ่ะอย่างนี้อ่ะเพื่อนจะจังจ้าเราไม่จ้าเพื่อนจะจ้าจ้าเรื่องอะไรมาชอบที่ว่าหน้าว่าบีดอ่ะจ้าลังจ้าเนี่ยทั้งนั้นเนี่ยสาวๆเนี่ยเอาไปจะเอาไปสิไปที่ไหนวะฮะเพื่อนดิบอ่ะเราตัวก็ต้องจะจิ้มจิ้มกบินเนี่ยบีบีดูว่ามีเนี่ยสูบีดอ่ะยังคงจ้า ไปเสียสิ่งชอบอะไรครับเนี่ยวิโยชิงกันตัวผมแค่เรียกสอดแคมป์บีบีสอดตัวโอ้เราฮิวๆๆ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 
တစ်ဖက်ကသင်္ကလီကိုပိုင်ပြီးတော့နောက်တဲ့တစ်ချောင်းနဲ့ဒီကားလေးကိုတွဲကုတ်ကဲ့ပြီးတော့အဲ့ဒီမှာအမိစင်ပေါ်ရောက်သွားတယ်။နောက်အိုးကကလေးလေးရှိနေတာကလေးလေးရှိနေနော်။အင်းတော့ကင်းစောင်းနေတာ။အဲ့နဲ့အဲ့ဒီစင်ပြေပေါ်ကမတက်ရက်ပြီးတော့အဲ့ဒီသင်္ကလီကိုသူကြည့်လိုက်ကြည့်ပြီးတော့တညိုလေးထိုးပြီးတော့ဘာပြောလဲဆိုတော့မင်းကကြက်မဟုတ်ဘူးညရော့ပြန်ဆိုပြီးတော့တခါဤချလိုက်ဒီကတော့စောစောပဲပို့ပြီးတော့ညညတဲ့ခါမှာအဲ့ဒီခက်ကလေးခင်ဗျာဒီတောင်ဘက်ကိုလိမ့်သွားလိုက်နောက်ကလိမ့်သွားလိုက်ဖူးဖူးဖူးဆိုပြီးတော့ပြုတ်ကျသွားတယ်ကျသွားတယ်ဘဝကပူနာတယ်သူတော်တော်လည်းမထားနိုင်ဘူးဒါမှမဟုတ်သူကြိုးစားထားပြီးတော့စောစောနိုင်မယ်သူ့ရဲ့ငွေချင်းကြက်ဖို့ရှိရည်ပြန်ပြီးသွားအဲ့နဲ့ဘာကြီးစီရသူစိတ်လျှော့လိုက်ပြီးတော့စိတ်ကောင်းချင်းရှိသွားတယ်သူအိမ်ကိုပြန်သွားပြန်သွားပြီးနောက်တစ်ခါကျတော့အကိုရောဆိုရင်သူပြန်လာပြီဆိုရင်စားစရာစံပြုတ်လေးတွေစုပ်ပြုတ်နေပြီတော့အဲ့ဒါလေးသူစားပြီးမှသ
ဒီနေ့တော့အဲ့ဒီစံပြုတ်ပကံလေးသူတိဘူးမရှိပါဖြစ်နေတာသူမြည်တယ်ပြောတာပေါ့ဘာကြီးဆရာမစားဘူးဆိုတော့သူစားရပြီလေအဲအမှသူဘယ်သူမှစကားမပြောပဲအရာတွေဝင်ငကိုရောသူရင်ဟောကားတော့ကားတော့ကားတော့ဘုရားကြီးကြိုက်ကြတော့ဒီငကိုရောပြုလာနေပါဦးဦးတင်ချာချပြီးတော့ပြန်ထည့်လိုက်ပြီးတော့သူဒီဒါတော့မှလည်းစိတ်ဝင်စားတယ်ဟာဘာကြီးဆရာမြည်ထူးစမ်းနေသူကတော့မမြည်ရင်မမြည်ရပါပဲဟိုလိုပဲ ดูอะไรมันมีอ่ะมันมีอ่ะเลยโหดูเวอีอ่ะวะดีอะตะกะบ่กูอีอ่ะกูวินทัวร์จ้าเดี๋ยวไปดีเนี่ยแต่อีหน้าดูไอ้หมอจ้าเดี๋ยวหาลงเนี่ยไอ้หมอจ้าอ่ะพี่ว่าไอ้จ้าแต่จ้าแล้วเอาเก้ซิทําไมไอ้หนูเปียวอ่ะหมอจ้าเนี่ยจริงๆไอ้หนูเปียวเปียวสิดูได้ดิอ่ะไปดิอ่ะดูหลงไว้ใจอยู่เนี่ยเนี่ยพี่หนูเปลี่ยนไปพี่แล้วหน้าเบิกกูเล่นไล่เบิกกูเล่นไล่ สิมาตวยเลยตะโปรมาป่วยไม่จ่ายนะสู้ๆดูมาไม่ได้พี่ๆกระลิกส่งอยู่คว้าไม่จ่ารอดีมาชื่อกองไว้อยู่ยูไหนจะมีอยู่กายพี่แล้วดูตาเล็กๆก็เลยตันไม่จ้องพื้นยืนอยู่ไอ้นี่อยู่ขึ้นมาบายเสียไปก็ไม่ทีนเลยโซโซอย่างนี้ดีกว่าเลยเปลี่ยนว่าเลยเปลี่ยนว่าบีญาอีตะกองอย่างมาไอ้นี่ตั้วไปแล้วกระทอย ဟာဘယ်လိုလဲနိုင်ချင်တော့တကားလာထောက်တယ်ပေါ့အားနဲ့တကားလို့ခေါ်တယ်ကြီးဒီကားကဘာအားဘာကြီးဆရာဘယ်လိုဖြစ်တာလဲဘာကြီးနိုင်ချင်မတော့အေးဟုတ်တယ်မင်းတို့ကနောက်ဆက်ပြီးတော့ဒါပေမဲ့အညံ့နေလို့ကနှက်ကလေးကိုနှက်မှန်နေရမှာမထားရမရှိငါအဲ့လိုလေးကြောင်မဟုတ်ဘူးစားလို့လေဟိုမှာမဟုတ်ဘူးအဲ့တော့အဲ့ဒီနှက်ကလေးကိုငါနှက်မှန်နေရမှာပြန်ထားပြီးပြီးတာအိုးဘာကြီးသဘောပဲအဲ့ဒီမှာပို့မှ
จะตัดอีกใจไอ้เหลือตัววาจะมีไฟสีอะไอ้ดีแสนเองกูสีตัวตัวบีเด็กขามาไอ้ดีจะจะวางเงินดีกูแต่ขาเปลี่ยนบีอ๋อยูบีอ๋อไอ้ดียาโรลี่กูจ้องคายดูทำไมยาโรลี่จ้องคายอยู่ไปตัวอะไรตัวจ้าวาจ้องคายบีอ๋อจ้าวีมุกตัวจะเป็นตัวอะไรไฟจะเป็นตัวอะไรสุดอ่ะไอ้จอมพีจะเป็นแบบนั้นเป็นตัวเออคุณเราจะนอนร้องอะไรประมาณสุดหรอจะนอนซ้อมซ้อมว่ามือรีบเดียวว่าเลยตีจังไม่จนสักรอบมาบอกว่าจะนอนเชียร์เสียอะไรอะไรเชียร์เดียวเราเดียวว่าจะนอนไอ้ตีจังเดียวเออนี่เนี่ยตีจังมือเดียวเดียวตอนนี้จะนอนตีเอกชาเนี่ยก็จะจงดีดีเอ้ reserve ก็จะตรงพามีโน่จะโน่ดิมันดูเป๊ะๆเลยเจ้าหน้าที่จ้าจ๋าเลยพี่ต้องการยืนอยู่ดีไหมพามีโน่สโลจะโน่ต้องเป็นดีเดียวๆไปดูจ้ามาดูนี่เลยดีเลยต้องเป็นด้วยมาดูนี่เลยจ้าเนี่ยดีจ้าจ๋าทีนี้กูจีกงอ่ะกูดูที่เราเห็นกูเป็นตัวที่ไหนอาญาเนี่ยจ้าเนี่ยกูมาจีนน่ะมาจีนแล้วคุณส่วนอาต้องเนี่ยดีอยู่ยาวมากจริงเป็นดีเลยลุชงดีลูชุมลูกาวนี่ตอบแกลูชุมดีเออเพราะพี่น้องยาเนี่ยมันดูนี่เลยเพราะพี่น้องสอตรู้ยังแอชเชนี่มันดูนี่ยาวเพราะพี่น้องเดียวเดียวลูกสาวเจ็ดีแอชเชนี่มันดูนี่ยาวเลยตรู้ยังอิมมอร์ชินี่มันดูนี่ยาวเพราะพี่น้องจะนอนรถเดียวเดียวแพนซามูรีมันดูนี่ยาวเลยเจ้าก็วันตามีเจ้าก็ไปวันเนี่ยนี่อะไรเจ้าก็สิ่งนี้จะจ่อยกับเจ้าก็สิ่งนี้จ้างนี่อะไรอาพี่รู้สึกจุนรู้ยี่ดุยี่ดุยี่อะไรเอ้ยเหรอมาดูนี่เด็กดุยี่ดีกูจุนรู้ขนาดกูว่าตุ๊กยันไอเด็กทำมาดูนี่เด็กอิมมูชันขนาดเด็กสิလူတွေဟာဘယ်ပေါ်မှာအခြေခံပြီးလို့လဲဆိုသူရဲ့ခံစားချက်ပေါ်မှာအခြေခံပြီးပြောလို့ရတယ်။အဲ့တော့အဲ့ဒီမတူညီတဲ့ခံစားချက်တွေကမတူညီတဲ့လုပ်ဆောင်ချက်တွေကိုလုပ်ကြတဲ့အခါမှာမတူညီတဲ့ရလဒ်တွေကိုကြာ။ဟုတ်ပြီကိုစီယာဒါဆိုရင်ဘာဖြစ်လို့တယောက်နဲ့တယောက်ကဒီပခုံးကမှခေါင်းပေါက်တာချင်းအတူတူခြေနှောင်းနဲ့နှာခေါင်းရှိကြတာချင်းအတူတူဘာဖြစ်လို့အတွေးတွေမတူညီရတာလဲ။ဘာဖြစ်လို့မတူတာလဲဆိုတော့
ดูนี่แหละโปรแกรมนี่ชื่อကျွန်တော်ရဲ့အတွေ့အကြုံတွေဟာဒီကနေ့ကိုစီရဒီလိုတွေ့တယ်ဒီလိုလောကယုံမြင်တယ်သူ့မှာဒီလိုယုံကြည်မှုတွေရှိတယ်ဒါဟာကိုစီရရဲ့ကိုယ်ပိုင်အတွေ့အကြုံတွေပဲကိုစီရရဲ့ကိုယ်ပိုင်ယုံကြည်မှုတွေပဲကိုစီရရဲ့ကိုယ်ပိုင်အမှုဖြစ်နေပဲလို့ကျွန်တော်တို့အများစုကထင်ကြတယ်တကယ်တော့မဟုတ်ပါဘူးကိုစီရဒီလိုတွေ့အောင်ကိုစီရဒီလိုမြင်အောင်ကိုစီရဒီလိုယုံကြည်အောင်ကိုစီရဒီလိုပြုမှုအောင်နောက်ခွေရနေကျွန်တော်တို့ကြိုးကန်နေတဲ့ချဲ့နေနေတဲ့ပုံသွင်းနေတဲ့အရာတွေရှိပါသေးတယ်အဲ့ဒါပါလေဆိုတော့ကျွန်တော်တို့ရေစင်တောင်ကြီးကြီးပြင်းပေါ်ခဲ့တာကြီးပြင်းခဲ့တဲ့ကြီးပြင်းဘုံတွေကျွန်တော်တို့မိပါတယ်ကျွန်တော်တို့ရဲ့ဆရာသမားတွေကျွန်တော်တို့ပေါင်းဝင်းကျင်ရလူတွေရဲ့ကျွန်တော်တို့ဆက်ဆံခဲ့ဘုံတွေကျွန်တော်တို့ဖတ်တဲ့စာတွေကျွန်တော်တို့ကြည့်တဲ့ရုပ်ရှင်တွေကျွန်တော်တို့ကိုးကွယ်တဲ့ဘာသာတရားတွေကျွန်တော်တို့ရဲ့ထုံတန်းစင်လာကြည်ကြီးမှုတွေရင်ကျင်းမှုတွေမတူညီတာအဲ့တော့မတူညီတဲ့ရင်ကျင်းမှုထုံတန်းစင်လာတယ်မတူညီတဲ့ဘာသာရေးတွေမတူညီတဲ့စာရုံဖတ်ခဲ့တယ်မတူညီရှင်တွေကိုကြည့်ခဲ့တယ်မတူညီတဲ့ကြီးပြင်းပုံတွေရှိတဲ့အတွေ့အကြုံတွေရှိတဲ့အခါကျတော့ကျွန်တော်တို့အဖြစ်ပြက်ချင်းရတစ်ခုတည်းကိုအတူတူမြင်ကြပေမဲ့ကျွန်တော်တို့အဲ့ပုံမှာဝေးပုံဝေးပြီးမတူကြဘူးအဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်စင်လုံးကိုအင်မတန်ထိရှားတဲ့ဟာတွေဖြစ်နေကြပါတယ်ဒါဘုဒ္ဓရှင်ကမနေ့ကမနေ့ကကျွန်တော်ဒီစကားကိုပြန်လာတဲ့အခါမှာကျွန်တော်ရဲ့အကြောင်းကြီးပဲကျွန်တော်တကယ်ချင်းနေတယ်ကျွန်တော်ဘာလို့တွေ့တွေ့တဲ့အခါမှာတို့ကဒီကျွန်တော် effect ပေါ့ effect seminar ခုမှာတို့ရှားခဲ့တဲ့ research ကြောင့်ကျွန်တော်ပြောပြတယ်။ဘာလဲဆိုတော့ကျွန်တော်ဒီအာရှမှာလုပ်တာ။ကျွန်တော်တို့ဘာလဲဆိုတော့ဒီ people with disability ပေါ့ကျွန်မတန်ဆွမ်းတဲ့လူတွေနဲ့ပတ်သက်ပြီးတော့မတန်မဆွမ်းမှုပေါ့နော်မတန်ပြီးမဲ့ဆွမ်းတယ်မတန်ဆွမ်းပြီးတော့This is a person who is people with disability. Okay. I don't know if I'm going to be a little bit of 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 aအဲ့ဒီပေးပါတခုမှဖိုင်ရတယ်ဆိုတော့ဒီလိုမျိုးဒီမိသားစုထဲမှာဆိုတော့ဉာဏ်ကြီးနှိမ့်နဲ့မတန်ဆွမ်းနဲ့အဖွင့်ပြိုးတဲ့ကလေးတယောက်ရှိလာပြီဆိုရင်ခရစ်ယာန်အတိုင်းဝိုင်းတာဘယ်လိုမြင်လဲဆိုတော့ဒါပေးပါရပြောတော့ကျွန်တော်တော့ကြည်ကြမနေဘူးနော်ဘယ်လိုပြောလဲဆိုတော့ blessing လို့မြင်ဘုရားသခင်ကမိမိအပေါ်မှာတတ်ဝင်ယုံကြည်လို့ကိုယ့်ရဲ့ဆွမ်းဆောင်ရည်ကိုယုံကြည်လို့အထူးတောင်းဝင်ပေးတာအဲ့ဒါဒီလိုပဲတကယ် blessing နဲ့အဲ့လိုမြင်အဲ့ဒီအချိန်မှာဘုရားဘာသာအတိုင်းကြတော့ဒီလိုမိသားစုမှာအတန်ဆွမ်းနဲ့ချို့တဲ့တဲ့ဉာဏ်ကြီးမမီတဲ့ကလေးတယောက်ဝေဖွားလာပြီဆိုရင်ဒီမိသားစုကအတိတ်ဘဝကမကောင်းတာတွေအကုသိုလ်တွေမဟုတ်တာတွေလုပ်ခဲ့တဲ့အတွက်အဲ့ဒီအတွက်သူပြန်ပြီးတော့ဝေလဲနေတာပြန်ပေးဆက်နေရတာစားကြည့်နော်ဖြစ်ဖြစ်ကတခုလေးပဲဒါပေမဲ့တစ်ဖက်ကလူတွေက blessing လို့မြင်နေကြတယ်တစ်ဖက်ကလူတွေက pressing လို့မြင်တယ်တစ်ဖက်လူတွေက positive အနေနဲ့မြင်ကြတယ်တစ်ဖက်လူတွေက negative အနေနဲ့မြင်တယ်ဘာဖြစ်လို့လဲဖြစ်လဲကျွန်တော်ရဲ့မတူ क्वे ပြားတဲ့ယုံကြည်မှုတွေမတူ क्वे ပြားတဲ့ကိုယ်ဝင်မှုတွေမတူ क्वे ပြားတဲ့ဘာသာရေးထုံးတန်းစင်လာယဉ်ကျေးမှုတွေအရာကျွန်တော်ကတွေးတာတွေမတူတော့ဘူးတွေးတာတွေမတူတဲ့အခါမှာအဲ့ဒီတွေးကိုကျွန်တော်ခံရဖို့တုံ့ပြန်လိုက်တဲ့ခံစားချက်တွေမတူတော့ပြောက်ကအာကောင်းချီးမင်္ဂလာပဲလို့ခံစားပြီးအားရတက်နေတဲ့ချိန်မှာပြောက်ကအာအခုလိုပဲတော့ကန်ဆိုးတာပဲဘယ်တော့မှမကောင်းမှုတွေလုပ်ခဲ့တယ်မသိဘူးအဲ့လိုမျိုးတို့လည်းဝေးဝေးရှောင်မှားတယ်ငါတို့ကကုလန်ဘယ်လိုလုပ်မလဲအဆန်းကြီးမတူညီတဲ့ emotion တွေကမတူညီတဲ့တုံ့ပြန်မှုတွေအဲ့တွေကျွန်တော်တို့မတူညီတဲ့ခြားလက်တွေညာပါဆိုရင်ကျွန်တော်တို့ကဆုံးဖြတ်ချက်ချတာ emotion ဆိုရင်ခြားရတယ်တကယ်တော့အဲ့ဒါကျွန်တော်တို့ program သိနေတဲ့အရာကိုကျွန်တော်တို့ subconscious mind မှာရှိတယ် subconscious mind မှာရှိတယ်ဒါနဲ့အဲ့ဒီ
ဒီစိတ်ကကျွန်တော်တို့ရဲ့အီမိုရှင်ကိုတိုင်းရိုက်ဇနီးရပြီးအတွေးရပြီးစဉ်တရားခင်းပြီးတော့ခံစားရအောင်လုပ်ရပြီးတော့အဲ့ဒီအီမိုရှင်တိုင်းရိုက်တဲ့ဇာတ်ပါအဲ့တော့ကျွန်တော်တို့ရတဲ့ဒီကိုပြောင်းဖို့ဆိုရင်ကျွန်တော်တို့ဘယ်လိုကြည့်ပြနေလဲကျွန်တော်တို့ဘယ်လိုယုံကြည်နေလဲကျွန်တော်တို့ဘယ်လိုတွေးနေလဲဆိုတာအင်မတန်အရေးကြီးပါတယ်ကျွန်တော်တို့ဒီလိုတွေးတာဒီလိုမြင်အောင်ဒီလိ
ဘယ်ဝါလဲဆိုတာထက်ဘယ်လိုပုံဝင်ကျင်မှာနေတာလဲဆိုတာကျွန်တော်ရလာမယ်ဘဝရဲ့ဇာတ်ကြီးပေါ်မှာဇာတ်ခိုင်တော့အများကြီးနှောင့်မှုရှိပါတယ်ကျွန်တော်ငယ်လေးတည်းအားလုံးကျွန်တော်ဒီလိုဟာလေ့လာခဲ့ရတယ်ဖက်နီနာဖက်ကလေးနှစ်ကောင်ဒီအမိဒီအဖကပဲမွေးတယ်ဒီဥကပဲအယူပေါက်ကြတယ်ဒါမျိုးပါဖြစ်တယ်တကောင်ကဝန်လိုက်တက်ပြီးတော့သူတော်စင်ရောက်သွားတယ်နောက်တစ်ကောင်ကကြာတော့ဘိုးသားကြီးရောက်သွားတယ်အဲ့တော့မျိုးမျိုးဗီဇာချင်းတူပါလျက်အမိဖာချင်းတူပါလျက်မတူပွဲပြတဲ့ပတ်ဝန်းကျင်ရောက်သွားတဲ့အတွက်အဲ့ဒီနှစ်ကောင်ရဲ့ဇယိုက်တွေအမှုချင်းတွေယုံကြည်မှုတွေမတူတော့အတူညီရဲ့အတွက်သူတို့ရမယ့်ရလဒ်တွေဟာလည်းတူညီရောပတ်ဝန်းကျင်အင်္ဂလန်ကြီးကြီးပါတယ်ဒီနေ့ကိုစရာဘာဖြစ်လို့ဒီကိဓာတ်မုန်းပြကြီးစိုးမှပြုစားပြောနေတယ်ဒီကြောက်ဖက်ဒီပတ်ဝန်းကျင်အတိုင်းဝန်းကြောင်ပါပဲအခြားဘာကြောင့်မဟုတ်ကျွန်တော်ဒီဟက်ဒီပေါင်းဝင်ကျင်အတန်းဝန်းကရေလောင်းလိုက်တဲ့ပေါင်းတင်လိုက်တဲ့အတွက်ကြီးထွားလာတဲ့ deep point လာတဲ့အသီးအခွေတစ်ခုညာပါတယ်ကျွန်တော်ရဲ့ကိုယ်ပိုင်အစွမ်းသလားဖြစ်အောင်ပေါ့မျိုးစင်ပန်တာအပြစ်တံမယ်လို့ထင်နေဆိုရင်ဒါဒီလွဲမှားနေပါတယ်ဆောစောဖက်နေကောင်လို့ပဲကျွန်တော်ညောင်စီလေးတောင်ကျွန်တော်ကြည့်ကြည့်အောင်ဒီညောင်မင်းကြီးတစ်ပင်လေးကနေပဲထွက်လာတဲ့ညောင်စီလေးနှစ်စီးဈေးကကျွန်တော်တို့မေလတုန်းကသွားခဲ့တဲ့ဂျပန်နိုင်ငံကဘွန်ဆိုင်ပညာရှင်တစ်ယောက်ပါတယ်။ဘွန်ဆိုင်ပညာရှင်ကအဲ့ဒီညောင်စီတို့ယူရတေသာကြားနာဖိနှိပ်ပြီးတော့ညောင်ပေလေးပေါက်အောင်အပင်ဆိုင်လိုက်တယ်။ရေလောင်းနေပေါင်းတင်ညောင်ပေလေးပေါက်။အဲ့တော့သူကဘွန်ဆိုင်ပညာရှင်။အဲ့တော့အဲ့ဒီညောင်ပေရဲ့ရေတောင်းမြစ်တွေကိုချုပ်လိုက်တယ်၊နှောင်လိုက်တယ်၊တုပ်လိုက်တယ်။ဘာဖြစ်လဲ။ညောင်ပေလေးကတပြေးပြေးနဲ့ညောင်ပေကြီးပုံတံဖြစ်လာတယ်။ဒါပေမဲ့တကယ်တမ်းသူကတတောင်တောင်မပြေ။တပုံလေးပဲရိုက်ကြည့်မယ်ဆိုတော့တကယ်ကညောင်ပေကြီးတိုင်းပဲ။သို့တော့သူဒီတတောင်တောင်မပြေတဲ့ညောင်ပေပုံစံနဲ့ပြီးဖြစ်သွားတယ်။ဒီတိုင်းနဲ့မှာပဲအဲ့ဒီတပြေးလေးကအတူရတဲ့တခြားမျိုးစီတွေတူရကြတော့ကျွန်တော်တို့ဖျားချောင်းဖရဲဝုန်ထဲမှာရောက်သွားတယ်။အဲ့ဒီမှာပင်လေးပေါက်လာတဲ့အခါကျတော့အဲ့ဒီဖျားကောင်းပရဝုံမှာကိုယ်ခွေကြီးတိုင်းလို့ပြည့်စုံဟာဘော်ဒီညောင်ပဲဟာဒါဆိုရင်နွားတွေဘာတွေမစားအောင်အနောက်ဆက်မခံရအောင်ခြံတွေဘာတွေဖက်ရေတွေလောင်းကြပေါင်းနေတင်ကြတပြည့်ပြည့်နဲ့ညောင်ပကြီးကကြီးလာတယ်တကယ်အေးရမှညောင်ပကြီးဖြစ်လာလူအပေါင်းကိုလည်းရေကောင်းပြီးနိုင်မှတ်တောင်းလဲနားလို့ရအပြင်မဲ့သူနဲ့မျိုးယူဗီဇာအပြင်နဲ့ထွက်တဲ့မျိုးစီးဒီခင်ဗျာတော့ဘွန်ဆိုင်ပြန်စီတဲ့တယောက်ပါတဲ့ခါကျတော့ဖက်တစ်ကောင်မပြောနဲ့ဒီကောင်လဲလိုက်တော့မှဒါရင်လည်းလဲသွားတယ်အဲ့တော့မျိုးစီးချင်းတူတယ်ဒါမဲ့ဘယ်ပတ်ဝန်းကျင်မှာကိုကြားရောက်ပြီးတော့ရှင်းတတ်လာတယ်ဆိုတာကျွန်တော်တို့ဘယ်သူဘယ်ဝါဖြစ်လာမလဲဆိုတာအင်မတန်ကြောက်မှုရှိပါတယ်ကျွန်တော်မနေ့က Beautiful English မှာကျွန်တော်ပြောရည်ကျွန်တော်ဘာဖြစ်လဲဒါမှမဖြစ်လာလဲနံပါတ်1လောရောအဗေဂျင်ကလောရောအဗေဂျင်မှာဘာပြောမှလဲဆိုတော့ကျွန်တော်ဘသူလဲဆိုတာဖြစ်ကျွန်တော်ဘသူတွေနဲ့ပေါင်းတယ်လဲဆိုတာပုံကြီးကျွန်တော်တို့ကိုစီပုံကဟာပုံစင်အမြဲတွဲသွားပေါင်းလေးပေါင်းတာရှိတဲ့ငွေကြီး9ရောက်အဲ့ဒီ9ရောက်ရဲ့ပိုင်ဆိုင်မှုတွေကိုစုစုပေါင်းပြီး9နဲ့စားလိုက်အဲ့ကျွန်တော်ပိုင်ဆိုင်မှုအဲ့ဒီကျွန်တော်ပေါင်းလေးပေါင်းတာသွားလေးသွားတာဒရိဒရာရှိတဲ့ငွေကြီး9ရောက်ရဲ့စိတ်ထားတွေပေါင်းပြီးနားနဲ့စားရဲကျွန်တော်ရဲ့စိတ်ထားကျွန်တော်ရဲ့သဘောထားဒီရက်ကျွန်တော်တို့အတိအကျမကြုံဟုတ်မယ်သို့တော်ပြည့်ပြီလို့တခါကျွန်တော်တို့ဘာဖြစ်လို့ကျွန်တော်ဓမ္မတော့ဖြစ်လာလဲကျွန်တော်ပြောခဲ့ကျွန်တော်ပြောရဲ့ law of reflection ပေါင်း law of projection ဒီကျွန်တော်ရှိမှမြင်ရမြတ်ပြည့်မြတ်အားလုံးဒီ
ชูอย่างเนี่ยเจ้ารู้สิทธิ์จองเปลี่ยนให้หมดเจ้าเราก็อยู่ที่ไหนมีนามหมดสิทธิ์จะจองเปลี่ยนให้หมดชูอย่างจะรอรอโปรเจคชั่นเจ้าจูดรีทาได้มีนามดีกว่าไม่ก้าวมาหมดจูดรีได้ก็แต่ตัวไม่ก้าวหน้าได้มีรอรอโปรเจคชั่นดีกว่าชิปก็ได้แล้วจองนี่นะก็ตัวจีได้ก็แต่ตัวชิปไม่ชินดีกว่ารอรอโปรเจคชั่นเจ้าดีอันนี้ได้หมดเพราะตัวเรียนรู้อย่างกูจะอยากได้มุมพิโกพิมาကိုယ်ဒီဟာဒိုင်မွန်ပဲဆိုပြီးတော့ကျွန်တော်ဒိုင်မွန်ပြောနေစပယ်ရှယ်ဒိုင်မွန်ဖြစ်နေတယ်ကျွန်တော်ပြောစစ်ဆန်ရတယ်။သူတို့ရဲ့ projection အဲ့ဒီ projection ရဲ့ reflection အရာသူတို့စိတ်ရဲ့ရောင်ပြန်ခံမှုအရာကျွန်တော်အလိုလျောက်ဒိုင်မွန်ဖြစ်သွားတယ်။ကျွန်တော်ကိုယ်စံကိုယ်တော်ဘာမှမပါ။ကျွန်တော်ဒီ law of reflection of projection ဒါ law တဲ့ပေါ့နော်။အမေလားအဲ့ကမှကိုစီကပြောတာဟုတ်လို့လားတကယ်ပါ။ကျွန်တော် research တွေရှိတယ်။ကျောင်းနေမှာကျွန်တော်တို့ဒရပီယာမှာရောပညာရည်မှုနဲ့တောင်းစီစီမှုတွေရောက်လာ။တောင်းလိုက်တာကြဒီလိုပညာရှိတွေရောက်လာလို့အခုကြီးတောင်းနေ။ဆရာကြီးရောက်လာတော့ကြုံပဲ။ဒီကျွန်တော်တို့ကျမတို့ရွာကျောင်းသားတွေထဲမှာတကယ်ဒီရွာကိုအကျိုးပြုမဲ့ထူးချွန်မဲ့ထက်မြက်မဲ့လူငယ်ဆရာကိုဆရာကြီးရွေးချယ်ပေးပါ။အော်ဟုတ်ပြီဟုတ်ပြီ။ဒါဆိုရင်ငါတို့မျိုးရည်စီလိုက်။ I do that the EJPS တွေကို paper လိုလိုက်။အပြင်အဲကျောင်းသားတွေကိုဝေးလိုက်။我一讲到你皮下嘞，皮下嘞，你话个裤衩了不咯？哎，你，哦，真麻利啊！哦，看嘞，不要讲哎，皮外哎，啊，不要讲嘛，哎，下一只皮外是得不咯？然后背，背一个黑肉，金毛里的背一个什么在布不咯？还要真麻利咯！哎，什么？看那条，然后背，不拿皮了，啊，裤外路皮外是是木皮下，一讲啦，是要讲咯，得给我单脚皮皮皮下面。ထူးချွန်မဲ့ထမြဲမဲ့ဒီလားတမန်တိခါနဲ့ပြည်စုံမဲ့ចောင်းသားတွေပဲဆိုပြီးတော့ပြနေတယ်။ဆန်ဟာနေခန့်ကြတော့ကိုစီရပြီးရုပ်တိုင်းပဲရှိဘူးလို့ဉာဏ်ကြီးစားနေတော့ဟုတ်ပြီ။ဘာဖြစ်လဲဆိုအဲ့ဒီဆေးအောင်လုံးဟာစောစောကចောင်းစစ်စီမှုကြီးတွေပြောခဲ့တဲ့အတိုင်းတကယ်ကိုဆေးအောင်လုံးဟာတိုင်းကျိုးပြီးပြူတဲ့ထူးချွန်တဲ့ထမြဲတဲ့လူရည်ကျွန်ကောင်းတွေဖြစ်လာကြတယ်။အာအရမ်းမှန်တာပဲ။ဒါဆိုတော့ဆရာကြီးမသိခင်ငါတို့အဲ့ဒီလီလာကိုသွားပြီးတောင်းမှာပဲသူတို့အသက်ကြီးနေပြီအဲ့ဒါသူသွားကြသွားကြပြီခါကျဆရာကြီးသွားပြီးတဲ့ခါဆရာကပြောလေဆိုတော့အေးတဲ့ငါလည်းပဲဂျိုင်းနေမှာလို့အမှန်တမ်းပြောခဲ့မယ်တကယ်တော့ငါတို့ဝေလိုက်တဲ့ပေပါတွေငါတို့စစ်တောင်မစစ်ဘူးနင်တို့အက်လိုက်တဲ့ခါမှာငါတို့တခါလေအမှတ်ဘူးလို့ပြစ်လိုက်တာငါတို့လည်းနင်တို့တိုက်တဲ့ copy တွေလည်းဖိရင်တွေစားတောင်းပြီးတော့အားလုံးစားတာပြောပြီးတဲ့ခါကျတော့မှအဲ့ဒီရုပ်စရာကိုငါတို့ကပြန်ကြောင်ကြပဲငါတို့ကပြေးလိုက်သူတို့ရဲ့အဖြေလွားတွေကိုပြေးရပေါ့ဟာဒါဆိုရင်မပြေလို့ခင်ဗျားတို့တခြားမစစ်စည်းပဲနဲ့ကျုံရကြပဲကောက်ပြီးပြေးတဲ့လူကြီးဆရာတို့ကတကယ်ဖြစ်ကြတာလေဘာဖြစ်လို့ဆိုတော့အရင် Lord of Depression မင်းတို့ကသူတို့ကိုထူးချွန်တဲ့ဖျက်မြက်တဲ့တော်မဲ့တက်မဲ့ចောင်းသားတွေအဖြစ်အတိအမှန်ပြုဆက်ဆံတဲ့အတွက်မင်းတို့အတိအမှန်ပြုတဲ့မင်းတို့သဘောထားအတိုင်းသူတို့ကဖြစ်တာရည်ရည်ချင်းအဲ့ဆိုကျွန်တော်တို့တော်တယ်တက်တယ်အောင်မြင်မယ်လို့ယုံကြည်တဲ့ကျွန်တော်တို့အဲ့ဒီမျိုးလုံးနဲ့ကြည်တဲ့အတိုင်းဝိုင်းဒီလိုအတိုင်းဝိုင်းမှာနေဖို့ပြင်ပထမကြီးပါဘာလူတွေကြောင့်ဒါဆိုရင်အဲ့လိုမျိုးပြည်လူတွေတဲ့ခါအစင်းလေးနဲ့ကြွက်တယ်ကြောင်းတယ်လို့ပြောအောင်ကြွက်ပြီးမှအဲ့ဒီဆက်ရှိတယ်အဲ့လိုပဲကျွန်တော်စီတောင်းသားအုပ်စုသုံးအုပ်စုခွဲလိုက်တယ် A ရယ် B ရယ် C ရယ်ပြီးတော့ကြွက်ကလေးတွေအုပ်စုသုံးအုပ်စုခွဲတယ်A အုပ်စု B အုပ်စု C အုပ်စုခွဲလိုက်တယ်။ A အုပ်စုကတော့ပြောရဲပြီးရင်တို့ပြောပြတယ်။ဟုတ်ပြီ။အခုမင်းတို့စမ်းသပ်မဲ့ကြွက်တရားတော့ငါတို့ကကြကြနာနာမျိုးဆက်တာ။ပြီးတော့တို့ကိုလည်းတကယ်ကမ္ဘာထိပ်တန်းအစင်းကြီးလင်းစည်းလေးပုံလံနေကျွေးလာတာ။နော်မင်းတို့စမ်းသပ်လို့တဲ့အခါမှာတို့ကကြွက်ပြေးနှန်းကိုအမြန်ဆုံးအထီရောက်ဆုံးကြီးလိုက်တယ်။ဟုတ်ပြီ။ဟုတ်။တခါအုပ်စု B ကတော့လည်းခွဲလိုက်တယ်။အဲ့တော့အခုမင်းတို့စမ်းသပ်မဲ့ကြွက်တွေကတော့ပုံမှန်ဒီတမေဥ္ဇာကြွက်တွေပဲသူတို့ကဆိုအလိုလိုမျိုးဆက်အလိုလိုလူပွားကြတယ်ငါတို့ကြွေးတဲ့ခါလေတမေဥ္ဇာတွေ့ကြရအစားအစာပဲကြွေးတယ်အဲ့တော့မင်းတို့စမ်းသပ်လို့တခါမှာအဲ့ကြွက်တွေဟာပုံမှန်ပဲပြီးနိုင်လိမ့်မယ်ဟုတ်ပြီဒါကအုပ်စုစီအဲ့တော့ဒီအုပ်စုစီရကြွက်တွေကတော့ငါတို့ကသူတို့ရဲ့မျိုးရိုးဗီဇာကိုဒီချာဖျက်ဆီးထားပြီးတော့အစားအစာတွေနဲ့ခါရမပြည့်တဲ့မတန့်ရှင်းတဲ့အစားအစာတွေကိုတွေးထားတာမင်းတို့ဆံလို့တဲ့ခါမှာအဲ့ဒီကြွက်အုပ်စုဟာပြည်လဲရဲ့အဆုံးထိရောက်အောင်တော့မနေပြရလိမ့်မယ်တချို့ကအဆုံးထိရောက်ချင်မှရောက်လိမ့်မယ်ဟ
Okay, everybody, ready, ready. And I told you, this is A, B, C. Come on, guys, join me, please. Second, I need nine, I need nine. Nine, you can try it. People, not the nine, not the nine. Guy, you won't be a point. So, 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 ไอ้คําว่าเสียไปแล้วตะเกเรอะไอ้จั่วอุสุ through the border time ไอ้จั่วเนี่ยแหละแกจ้าได้ถูกไปแล้วตรุเอ็งลิสก็ได้ชื่อเนี่ยเมียนมาสกาเปียวสกาเกยินชินสกาได้ชื่อไอ้สัจจะวาลายีมาลูดาตะตวาลายนาเลยบาสกาได้ชื่อนะบาเลยสอตะบอดาตรุเรียตะบอดาอามีเลียเปียงจองเปลี่ยนมาเลยแล้วก็ first impression is less impression เกี่ยวอ่ะเดี๋ยวๆดูเดี๋ยวๆตีหมดบล็อกจ่าได้ดิ 3 second ကျွန်တော်ဘီတုံးပြကြတဲ့အခါကျရင်ဒီကအဲ့ဒီမြင်မြင်ချင်းမှာကိုခံစားရရတဲ့ဒီလူကဘယ်လိုလူပဲဆိုတာဒီဒါမျိုးဖြစ်နေတာဘူးခရစ်စတန်ကျွန်တော်တို့မှာသဘောထားတာဖြစ်နေတယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကိုတော်တယ်တက်တယ်တကယ်ကိုစကြဝဠာမျိုးပြီးသားဆက်ထားတဲ့ကောင်းမင်းမြို့ရဲ့အစာရေးစားထားတဲ့တကယ်အတော်ဆုံးဆိုတဲ့လူတွေအဖြစ်ကိုယ့်ကိုမြင်တဲ့ယုံကြည်တဲ့ဘဝေးကျင်အတိုင်
lo wa la phe na ai de khu ra ni dan ai di double three shwan kho yong ne mon lai de ka ma di ka ni ma sa bi la ni da le lu go le be so so wa pyo twa de go ran mun yi de ya asa phe pe diamond the ben diamond diamond specials india vice manager achiever a long ga au mi me tu diamond law ne ya ni le sa sa tu wa ro ko si ya lo phe sa ma ba bu phe ma mo bu bi lo ma mo lo အဲ့တော့အဲ့ဒီလိုပတ်ဝန်းကျင်ဒါပဲပရိမုတ်ပဲရှောင်းလို့ဟုတ်ပဲလေဘယ်မှာရှိလဲသူတို့အထူးသဖြင့်ညောင်းပတ်ဝန်းကျင်မှာဘယ်မှာမှမရှိဘူးအိမ်မှာတော့မရှိဘူးဟုတ်တယ်သူတို့အိမ်မှာသူတို့မိဘတွေသူတို့ဘယ်လိုထွေးလဲသူတို့အမှားဟုတ်ပြီသူတို့လည်းပဲသူတို့ရဲ့ကြည်ပင်ကဘုံတွေအများသူတို့ရဲ့ထွန်းစင်ကသူတို့ထွေးတာနှိမ့်နေဟုတ်တော့မလားကိုပဲရကလေးနဲ့နှိမ့်နေကိုမောင်နှမအချင်းချင်းနေ
ตาเรียกเดี๋ยวเดี๋ยวแค่ดูจิตนะเออแล้วพี่เราเรียนสรุปปุ๋ยนี่ก็บอกว่าจาเรียกบอกสุดท้ายก็เลยไปกว่าพี่นี่ว่ากันได้โตโตเนี่ยติดๆเนี่ยมีซาเลยสงนี่ไปตามกันนะเก็บจ่ายกวยประกันลงกันจ่ายกวยอาจารย์จะเอ้ยลุงเนี่ยเนี่ยทิ้งไหนเราบอกเลยก็ตัวอมีปุ๋ยอยู่ติดตาซ้อมติดตาประกันลงในจุยอ่ะอาจารย์จุยเนี่ยตะนี้ตาตัวตาเนี่ยมีมาติดตาอะไรได้สอบติดตาไปแล้วเนี่ยได้ติดกับที่นี่มั้ย
미루 비루 대신 사고 대단 박연이 대단한 리퀘니. 하하. 그 니야비 클리리하리 클리리야 루치리에 가고 나무다. 두배주라. 두배주라. 팔로워이 저를 다운라인이야. 아까이즈가 비자에서 남겨. 두배주라. 이 동네가 주부지만 저러고 하는 리바이 상대. 우마마 군이 저 우상마 됐다. 나 뼈들로 럭 나로들로 불렀네 소라서. 야우 루이의 빙고 비자고 두개 주다. 남다. 디그리 다문이 피나 자래. 루주리몬이 피나 자래. 발로 니네 피나래 소 시신리베. 아뚜 주게 니네 피나. 고생 비자라 비자. 오라 체이나라 지로 변화 시도 변화. 生阿弥陀佛教我们，我们那时候这样嘛，就闹个哪里嘛，在哪里就这样的。地价地价，差不多地方就地，咱们可以嘛，就这样。咱们可以把我们要咱们跑呢，十天，July，阿哥，那跑呢，十天，August，都话都冬天的啦。 阿拉不加边防问题嘛，奥运会的就开始讲呀，科技啊，education。咱说比东尼那德拉嘛，他当时今年也是大问题，知道吧？也嘛，比如大问题，他当年也是。 那么，你东西的嘛，你嘛，你嘛，都有人你看，讲出来的没？是，啊，他看个，他两边都是，diploma，他的东西对嘛，diploma的系列，台湾的，你嘛，你不是，那个国家，degree，degree系列台湾的，你嘛，你有的嘛，你东西对嘛，是。 마스터피다라는 분이 시에 들어오고 그래 나무 그 들어오고 고래 나무 문이래 고소해도 마스터피다 그 너무 대나고로 마스터피다 그래 나 마스터피다라는 분이 시 엔지니어 이 자고 이제 나무를 이야기해 그래 나 어디서 들어오래 마저 그래 고 태양으로 무사 생일로 무사 생일 때문에 얼마 유동적이야 고 태양 그래 나 고소해도 사도 되고 동이지니야. 下回，是嘞，你话对了，三级，好了，对，哎喽，对喽，今把我这嘛奥运会就来这，今年二级的，还得了，再干今年二级的比哟，还得了，地理、历史、经济、社会，啊喽，都有人来当地了，是，都你得当，对吧？对，那不就能理解啊？对，对喽，今嘛二级的还，对。 所以话都叫做伢子话，真的是嘛啥都讲。但那些呢，都是讲台湾，他妈的，有人嘛是的。他看的，这个叫，他东西呢，你是讲台湾，比东西的那地方，伢妈的有人嘛是的，就是说伢妈办的，东西的那地方。啥物事？俺们叫他，伢妈的生产的，不能知道的。他看，你是呢，俺是讲台湾的。 那边的，你妈留的嘛咯？你东尼的那里边嘛？大家，俺在那说的台湾，是的。大家，朝鲜的可能在台湾，是。大家知道不？你那边不？喏，这个你东尼的那边嘛，还是偏以前王族嘛，还是带有王族嘛，台湾的，你妈的嘛是。就别给新的，干嘛台湾？给。 大家，这也比较，哪怕是呢，比如，我毕竟考的嘛，毕业啊，啊，是吧？都没，OK，没得说吧，没得就打架，都是嘛，高丽，标记，标记，台湾的事，大家，都是嘛，A堂的台湾的事，他们那个记忆了，喏。
ไอ้ท่านน่ะดำมันได้สิเด้จารย์เนี่ยไอ้ท่านน่ะก็ตะลิ้งสิได้ดำมันได้สิปะคะมีกินผ่ากินดำมันได้สิตะลิ้งสินี่จารย์ก็จะมาป่ะเนี่ยจารย์ตะลิ้งสิได้จารย์มาเอ๊ะมาป่ะมีกินผ่ากินสิฮะแล้วก็ว่าได้บัวผ้าตาตะมีนี่หมอกูมีบายาดิเด้อะแต่50จะตะชุบจอดำมันนี่แหละเนี่ยมาดูมาสิสุดว่าตรงนี้ตลาดเนี่ยကျွန်တော်လက်တွေ့သတိပြရပါဟုတ်ပြီအဲဒါကအပြင်လောကမှာလိုအပ်တဲ့ကျွန်တော်တို့ဘာရှိအော်ဒီဟာကြောင့်ပြောကြံပြည့်ဒီမှာ pass တွေခွဲကြတာဗျာစင်ကာပူမှာကျွန်တော်ဝက်ပါမီးကင်ထားတဲ့ diamond ရှိတယ် aspect ရှိတယ် ep ရှိတယ် pr ရှိတယ်မြန်မာလူတို့တွေမှာစင်ကာပူမှာဝက်ပါမီးလို့ခေါ်တဲ့ diamondစင်မ S value တိုင်းမို့စင်မ E value တိုင်းစင်မ PI တိုင်းချင်းကိုစမဲတို့မဲတို့ဆိုပြတိုင်းမို့ဆက်ကြည့်ဒီကတော့ကျွန်တော်ဘယ်မှာဘယ်မှာနေတယ်ညမပြချက်ပါညမပြချက်ပါဒီကိနာမှာတိုင်းမို့နေရှိညမပြ11ပိုင်းဒီတော့ဝင်ရှိညမပြ8ပိုင်းပဲကတော့ဇာမနေရှိတယ်။ဒါနဲ့မှတစ်ခါတည်းမပြောတော့ဘူး။ဟုတ်လား?အကြည့်။ချမ်းပြည်နယ်မှာချမ်းပြည်နယ်မှာအရှေ့ပိုင်းမှာဇာမ4ယောက်ရှိတယ်။ချမ်းပြည်ကတော့တခါကျွန်တော်တို့လိုအချိန်တော့နိုင်ငံခြားတိုင်းမှာနေတယ်၊စင်ကာပူနေတယ်၊မလေးရှားမှာနေတယ်ဇာမနေရှိတယ်။ဒီ double three မှာဒိုင်းမွန်မဖြစ်ခြင်း double three ကနေ overseas မလိုက်ဘူးပြင်ကြည့်အောင်နိုင်ငံခြားဘယ်မှမရောက်ဘူးတဲ့ဇာမနေရှိတယ်။ဒါကတော့ကျွန်တော်ရေးရတာဗမာပြည်မှာလို့ဖြစ်နေရတာနိုင်ငံကမှမလို့ပါတာကြီးကျွန်တော်စီမှာအစ္စလမ်တိုင်းမှရှိတယ်ကျွန်တော်စီမှာဟိန္ဒူတိုင်းမှရှိတယ်ကျွန်တော်စီမှာခရစ်စတန်တိုင်းမှရှိတယ်ကျွန်တော်စီမှာဗုဒ္ဓဘာသာတိုင်းမှရှိတယ်သူစဘောင်းတုံးပြစ်တလားပညာရှင်ဘောင်းစုံမှာဒိုင်မွန်ရှိအသက်အရွယ်မျိုးစုံမှာဒိုင်မွန်ရှိအိမ်တော်ရင်းချီမျိုးစုံမှာဒိုင်မွန်ရှိတိုင်ထားတဲ့ password စင်ကာပူတည်တဲ့ပေါ့နော်ဒိုင်မွန်ရှိနေရာကြီးကဘောင်းစုံမှာဒိုင်မွန်ရှိဘာသာကိုယ်ကယူချက်ဘာသာဘောင်းစုံမှာဒိုင်မွန်ရှိအဲ့တော့ကျွန်တော်ပြောနေတယ်ဗျဒီလမ်းဟာတကယ်ရှောက်ရင်တကယ်ရောက်ပြီလားဒီလုပ်ဟာတကယ်လုပ်ရင်အဟုတ်ဖြစ်ပြီလားတိုက်တဲ့အန်တိုင်းရတယ်ခုမှချွတ်ချက်မရှိဘူးပညာရှင်နေလို့ချွတ်ချက်မရှိဘူးအသက်ကြီးလို့အသက်ငယ်လို့ချွတ်ချက်မရှိဘူးအပြိုလူပြုံမှုအိမ်တော်တွေမှုချွတ်ချက်မရှိဘူးကိုကဗမာပြည်ဘယ်တိုင်းမှနေနိုင်ငံမှနေလို့ဗမာပြည်နေလို့ဘယ်ချွတ်ချက်မရှိဘူးတခါကိုကဘာဘာသာကိုယ်ပဲလို့ချွတ်ချက်ကိုလိုမျိုးအသက်ရွယ်ရှိတဲ့ကိုလိုပညာချင်းရှိတဲ့ကိုလိုအိမ်တော်ရဲ့ခြေလေးရှိတဲ့ကိုနေထိုင်ရာနေသားမှနေထိုင်နေကိုကင်နဲ့ press ကိုကင်နဲ့ကိုကိုယ့်ရဲ့ဘာသာကိုယ်ပဲတဲ့ diamond ပဲအဲ့ဒီ diamond ကလေးမှဒီသုံးတလားပြန်မှလက်ပြီးသတိပြမိတာဒီမှာကိုယ်ကိုအားမြင်စရာမဖြစ်ဘူးလို့တွေးစရာအကြောင်းပြချက်ပါမှာမရှိကိုနဲ့အတူတူလူတွေနဲ့ကိုနဲ့အတူခွဲပြားသွားတဲ့အားကြီးကျွန်တော်ထပ်မရှိတောင်းရအောင်လုပ်တယ်ဒါမှမဟုတ်ဒီနေ့ကျွန်တော်အချိန်ရန်ကြီးပါလို့မရှိဘူးဒါကိုနောက်ခေါက်လိုက်ကျဆက်ပြေပူတာနဲ့အဲ့နဲ့ကျွန်တော်ဟိုသမီးလေးပဲပုံရင်းပုံဆက်တယ်အဲ့လိုနဲ့ဘာကြီးစရာအဲ့ဒီဂျာရောလေးကိုကြောက်ခါပြီးရောဂျာလေးကိုကြောက်ခါရင်ပြီးတော့အဲ့ဒီညစကောင်းတဲ့ကြက်ပြီးမှသူကဂျာဘူးထဲသွားကြက်ကလေးကိုပိုက်တောင်ဝင်းလေးကိုထောက်တိတ်တမီးလေးကိုအားပြုပြီးတော့သူပဲသွားလဲဆိုတော့ဂျာပြင်းကတောင်ဝင်းကိုတက်သွားတယ်ပြီးပြီးတက်သွားတက်သွားအဲ့လိုနဲ့သူတောင်းရဟိုးပြီးအမြင့်ဆုံးနေရာအကောင်းကပန်းရောင်းလေးရောက်တဲ့အချိန်ကျတော့သူကနည်းနည်း၄နာရီလောက်ဖြစ်နေအဲ့ဒီခါမှသူကအကောင်းကပန်းရောင်းမှာသူကကြာနာမဖြစ်ရဲ့ပြီးတော့အဲ့ဒီစကောက်နှစ်ကလေးကိုသူကြည့်လိုက်ကြည့်ပြီးခက်ကလေးကိုယူရရသူကပတ်သက်လိုက်ပြီးတော့သူတို့ကြည့်ပြောတယ်မင်းဟာကြက်မဟုတ်ဘူးမင်းဟာတိတ်ညက်ရော့ပြန်ဆိုပြီးတော့ဖြုတ်ချတဲ့အခါမှာအဲ့ဒီခက်ကလေးကအဲ့လိုနောက်တက်သွားပြီးတော့တဖြည်းဖြည်းနဲ့အဲ့လိုလုံးနေချလိုက်လာပြီးတော့ပြန်ပြောပြတာ
안내소설리나인가오언니도방에들어가는거죠기차를가마리누이리야깔깔이나시고아마그게야바람아로레버블레인자리야니비로송나이자진자리에가마리야래이야원딸에가마냥비로도떠먹어편하게편하게그룹으로하면되고아로편이래지마그피해뜨고도한제니냐힘들라ဒီပြင်ဟဲ့ပြန်သူသူ့ရဲ့တောင်းတန်ကိုဘယ်လိုခက်ရမလဲဆိုတာတိပြီးတော့အဲ့ဒီကိုလေဟုံဘယ်လိုစီးရမလဲဆိုတာစာတိရတယ်မှာဒီပါညီညီငောင်းๆကိုစီးတယ်အဲ့ဒီအချိန်မှာအဲ့ဒီတောင်းရဲ့နောက်ွယ်ရနေပြီးတော့တက်ပစ္စအာယုံဦးအနီရောင်နေဝင်းကြီးရတယ်ပြူထွက်လာတယ်အဲ့လိုအနီရောင်နေဝင်းကြီးရဲ့နောက်ခံမှာစောစောကကလေးကတကယ်ကိုလာလာပါပါကြွားကြွားရွာရွာညီညီငောင်းငောင်းလေးပြန်တန်းအခုမြင်ရတော့အဲ့ဒါပဲအဲ့တော့အဲ့ဒီခက်ကလေးတွေသတိစံတွေတောင်မှဘယ်လိုပေါင်းရင်းခြင်းမှာရောက်တယ်ဆိုတာမျိုးဒီပြီးတော့ဘဝတွေအနေထိုင်မှုခြင်းတွေကြောင်းသွားတယ်ကျွန်တော်တို့ကလည်းကိုယ်ဘယ်လိုဘဝဖြစ်လာဖို့အတွက်ကိုယ့်ကိုဘယ်လိုပေါင်းရင်းခြင်းမှာကိုယ့်ကိုကြည်ပြင်းစေမလဲဆိုတာအင်တာနက်ကြီးကြီးပါတယ်အဲ့တော့ကိုယ်ဖြစ်တဲ့သူကိုကိုယ်ကြည့်ပြီးတော့ကျွန်တော်တို့ကြောက်အောင်စကြမယ်ဆိုရောက်ချင်လို့ပဲရှောက်ရှောက်ရောက်ချင်လို့ပဲရှောက်ရှောက်ရှောက်နေတဲ့ခြောက်ရောက်ကိုရောက်ပါတယ်ကျေးဇူးတင်ပါတယ်ရောက်ပါတယ်ကျွန်တော်ခန္ဓာလေးကိုပြီးဆုံးကြောင်းနေတာပါခင်ဗျာ